င်္ဂလာလာဒီကနေ့ပို့ချမဲ့သင်ခန်းစာကတော့ဝိသင်တက္ကတုစတုဒ္ဓနှင့်ပထဝီဝင်အတူပြုចောင်းသားចောင်းသူများအတွေ့မော်ဂျူးနံပါတ် GOG4104 Agriculture Geography ဘာသာရပ်မှာ Chapter 1ဖြစ်တဲ့ Approaches to Agriculture Geography စိုက်ပျိုးရေးပထဝီဝင်ဆိုင်ရာခြင်ကဲ့လေးလာသည့်နိလန်းများအကြောင်းကိုပို့ချပေးသွားမှာဖြစ်ပါသည် approaches to agricultural geography ဆိုတာစိုက်ပျိုးရေးပထဝီဝင်ဆိုင်ရာချင်းကဲ့လ ీల သည့်နီးလန်းများကိုခေါ်ဆိုပါတယ်ပညာရှင်တစုကစိုက်ပျိုးရေးပထဝီဝင်နဲ့ပတ်သက်ဒီသဘောသဘာဝများနီးလန်းများနှင့်ချင်းကဲ့လ ీల ဘုံလ ీల နီးများကိုဖော်ထုတ်ရေးသားခဲ့ကြတယ်1989တွင်ပညာရှင်အိုင်ဘရီကစိုက်ပျိုးရေးပထဝီဝင်ဆိုင်ရာပညာရက်နယ်ပယ်ကျဉ်းပြန့်လာမှုကို ကြုံတူဦးမှလ ీల သုံးတတ်မြီဆိုရင်စိုက်ပြိုရေးပထွေဘာသာရဲ့နှင့်ပပသက်သည်အဓိကလ ీల ဆန်းစစ်နိုင်သည့်နိလန်းနှဲ့ွယ်ကိုတွေ့ရှိနိုင်ပါတယ်ဈင်းတို့မှာလက်တွေ့လ ీల ဆန်းစစ်သည်နိလန်းနှင့်ခြုံယူဆင်ခြင်သည်နိလန်းတို့ဖြစ်ပါတယ်ပထမဥစွာလက်တွေ့လ ీల ဆန်းစစ်သည်နိလန်းကိုပို့ချပေးပါမယ်လက်တွေ့လ ీల ဆန်းစစ်သည်နိလန်းသည် ဆိုင်ပြိုဤပဒူရင်ဆိုင်ရာမြေပြင်တံတန်းအမျိုးမျိုးတို့ကိုအမှန်တကယ်တည်ရှိနေသည့်အတိုင်းလိလာစန်းစစ်ဖော်ထုတ်သည့်နိလန်တစ်ခုပင်ဖြစ်ပါれ။ဤနိလန်သည်လက်တွေ့လိလာစန်းစစ်ရာတွင်အမှန်တကယ်အကျိုးထူးများကိုရရှိစေပါれ။လက်တွေ့လိလာစန်းစစ်သည့်ပညာရှင်တို့၏အဆိုအရလိလာစန်းစစ်ခြင်းခံရသည့်အချက်အလက်များကပင်ယဉ်တို့၏ပင်ကိုယ်သဘာဝကိုဖော်ပြနေကြသည် ဤနိလန်းတွင်ချိန်ဖန်များစွာလိလာခြင်းမှရရှိလာသောအပြေးများကိုအချေခံ၍ခြုံယူစင်ခြင်းနှင့်ရေဘူးရကောက်ချက်ချခြင်းတို့ကိုပြုလုပ်ပြီးရှင်းလင်းဖော်ပြသည့်ပုံစံဖြစ်သည်ဥပမာအားဖြင့်လိလာသောဒေတာတစ်ခုနှင့်ဆက်ဆက်နေသောအတင်းများကိုအသေးစိတ်လိလာနိုင်ရန်အတွက်သတ်မှတ်ထားသည့်အချိန်အတိုင်းအတာတစ်ခုအတွင်းတွင်ကျင်းရွာများနှင့်စိုက်ပျိုးမွေးမြူများမှ ទីណံសៃភោមូសានយ៉ាមីអត់ឆឆက်ឡက်ញ៉ាវကိုស៊ូចោងរយយណៃបាទអសូវាឆက်ឡက်ញ៉ាវကိုមីបងបော်វិញស្និទ្ធតជាយីស្វែផោប្រយ៉ាមេទို့វិញទីណံសៃភោមូសានយ៉ាកោឆက်ញ៉ានេះបំតរានញ៉ាវကိုផោប្រណៃទី crop combination sensitive ឆက်ញ៉ាវကိုយាឈីណៃបាទဒုတိယនីឡានក៏ nominated to も h detected approach វិញဖြစ်ទេ ຊົ່ວຍສင်ເຈນທີ່ນິລ້ານທີ່ agricultural landscape ນີ້ປະຕັດຢູ່ອໝັນຜິດທີ່ຫູຢູ່ສະຖາທີ່ອ່ຈັດແຫຼະມຍາອໍອະເຊຂັນຢູ່ລີລາທີ່ນິລ້ານຜິດທີ່ solora ກໍເທໍຣີຕະຄຸບໍອະເຊຂັນທີ່ນິລ້ານໂກບຽວຈင်းຜິດແດ່ອີນິລ້ານທີ່ເທໍຣີຕະຄຸບໍອະເຊຂັນຢູ່ເທໍຣີມຍາອສັ້ນສັ້ນປຽງແຫຼະລາບົງນະ testing of hypothesis ອະສູມຍາໂກສັ້ນສິດລີລາທີ່ນິລ້ານຜິດທີ່ เยนีลันသည်စိုက်ပြိုးမြေမြာနှင့်ပတ်သက်၍ပုံ තර ံအမှန်မြာစံပြပုံစံမြာပေါ်ပေါက်လာစေသည့်နီလန်းမြာဖြစ်သည်။ကိညာရှင်ဘွန်းတုန်၏စိုက်ပြိုးမြေပုံစံမြာတွင်ယူဆချက်အမျိုးမျိုးပါဝင်နေပြီးဥပမာအဖြစ်အနေအမြင့်မတူညီသည့်မြေပြင်တရန်မြာစီပွားရေးလုပ်ငန်းမြာနှင့်ပတ်သက်နေသည့်လေသမားမြာတိကြားတရှိနေသည့်ဒေတာမြာစသည်ဖြင့်ပါဝင်ပါသည် သို့ဖြင့်အဆိုပါအချက်လက်များကိုပညာရှင်ဘွန်သူနေကခြုံယူဆင်ခြင်သည့်နိလန်းကိုအခြေခံ၍လှိလာဆန်းစစ်ထားခြင်းဖြစ်ပါတယ်။အထပ်ဖို့ပြပါနိလန်းနှစ်တွဲသည်အမှန်တကယ်အားဖြင့်မိသည့်အခါများပေါက်ဆက်သွားခြင်းမရှိဘဲအเจ้าမစိုက်ပြိုးရည်နှင့်ပတ်သက်သည့်ဖြစ်စဉ်များကိုစုံဖြည့်ချက်ချရာတွင်ခက်ခဲရှုပ်ထွေးခြင်းနှင့်အဆိုပါနိလန်းတစ်ခုချင်းစီတွင်အချိန်နှင့်လိုက်၍ ထူကြတည်ကြမှုရှိနေခြင်းတို့ပေါ်လွင်နေသောကြောင့်ဖြစ်သည်။ခြုံယူဆင်ခြင်သည့်ဤလန်းနှင့်ပတ်သက်၍အဓိကအချက်မှာစိုက်ပျိုးမြေများနှင့်ပတ်သက်၍မော်ဒယ်ပုံစံများပေါ်ပေါက်လာမည်ဖြစ်သည်။တဖန်ရခင်းတင်ပြခဲ့သည့်ဤလန်းနှစ်တွဲအနေဖြင့်ဤလန်းတစ်ခုကိုအတုံးပြု၍ပထမအဆိုသို့မဟုတ်မော်ဒယ်နှင့် agriculture process and phenomena စိုက်ပျိုးရေးဆိုင်ရာဖြစ်စဉ်များနဲ့အကြောင်းချင်းရာများကိုလေ့လာသည့်နိလန်းမြမော်ဒယ် explanation ကိုဆက်လက်ပူချပေးပါမယ်အထက်ပေါ်ပြပါခြုံယူစဉ်ရင်သည့်နိလန်းနှင့်လက်တွေ့လေ့လာဆန်းစစ်သည့်နိလန်းများအကြားတွင်သိသာထင်ရှားစွာကွာဟချက်များရှိသည့်ထို့အပြင်မိမိစိတ်ကြိုက်မော်ဒယ်များတွင်လေ့လာဆန်းစစ်ထားသည့်စိုက်ပျိုးရေးဆိုင်ရာအချက်အလက်များကို โมโมပြည့်စုံအောင်ရှင်းလင်းတည်ပြနိုင်ခြင်းမရှိပါယင်းကဲ့သို့กวยပြาฌာနာတော်นีลันအမျိုးမျိုးရှိတော်냐လေปฏิวิเวญปัญญาရှင်များအသုံးပြုနေသည့်นีลันบางยอมยาစွာရှိနေသည်ဒီစိုက်ပြူဤปฏิวิเวญในปัตသက်อยู่ทีโอรีဆိုင်ရာอายุอสဖွံ့ဖြိုးโดดเด่นหมู่นี้กณีกวยเลยရှိပြီးအမှန်တကယ်အားဖြင့်1826ခုတွင်ปัญญาရှင်บุฑูเนี่ยอสปลุกแก่ทีเฉิงมาสอยู่ ไซเบออี้ปฏิรูญศาสตร์ยาทฤษฎีอายุอัศอเนงเหโตดတ်မှုအမှန်ရှိခဲ့သည်သို့တော်လေပထဝီပညာရှင်များကไซเบออี้ปฏิรูญศาสตร์ยาနီလံအမျိုးမျိုးကိုကဘာပေါ်ရှိไซเบออี้ဖြစ်စဉ်များနဲ့အကြောင်းချင်းရများကိုဖော်ပြနိုင်ရန်အတွက်သာအติပြုလက်ခံခဲ့ကြသည်အဆိုပါနီလံများမှာ1 Ambramentous or Deterministic Approach တဘာဝပတ်ဝန်းကျင်ကိုအခြေခံသည့်နီလံ2 commodity approach ကုန်ပစ္စည်းအခြေခံသည့်နည်းလမ်း3 economic approach စ si ီးပွားရေးဆိုင်ရာနည်းလမ်း4 regional approach ဒေသန္တရဆိုင်ရာနည်းလမ်း5 systematic approach စနစ်တ ja ကျလေ့လာသည့်နည်းလမ်း6 system analysis approach စနစ်တ ja ကျခွဲခြမ်းစိတ်ဖြာလေ့လာဆန်းစစ်သည့်နည်းလမ်း7 ecological approach ဇ si ီဝအခြေခံနည်းလမ် um းတို့မှာ တိဟာအခြေခံနိလန်ရှေ့ behavior approach အမှုအကျင့်ဆိုင်ရာအခြေခံနိလန်တို့ဖြစ်ပါတယ်အထက်ပါနိလန်များအနေ့တဘာဝပတ်ဝန်းကျင်ကိုအခြေခံတဲ့နိလန်ကိုပို့ချပြပါမယ်လူသားတို့၏လုပ်ငန်းဆောင်တာဖြစ်စဉ်များကိုတဘာဝပတ်ဝန်းကျင်အခြေအနေကထိန်းချုပ်ထားသည့်နိလန်ကို deterministic approach ူခေါ်ပါတယ်ဆိုလိုသည်မှာတဘာဝပတ်ဝန်းကျင်အခြေအနေကိုလိုက်၍ဆုံးဖြတ်လောက်ကင်သည့်နိလန်ကိုခေါ်ပါတယ် ဥပမာအပူချိန်မြင့်ပြီးမိုးများသည့်ဒေသများတွင်ရေဘူးရအပြင်သဘာဝဆိုင်ပြူကြတယ်။သဘာဝပတ်ဝန်းကျင်ကိုအခြေခံသည့်နိလမ့်တွင် physical elements လို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာအခြေခံများဖြစ်သောမြေပြင်အနေထာ၊စင်ကြီးလျော၊အပူချိန်မိုးရွာချမှု၊မိုးရွာချမှုတွင်နှင်းအေးပြောခြင်း၊နှင်းပေါက်ခဲခြင်း၊စင်းင်းခြင်း၊မိုးသည်ကျခြင်း၊မိုးရွာသွန်းခြင်းတို့ပါဝင်ပါတယ်။ ဒီနေရာတွင်မိုးရွာသုံးချင်း၌တောင်တန်းအတားအစည်းကြောင့်ရွာသွန်းသောတောင်တက်မူကဘာမျက်နှာပြင်အပူရှိန်ပြင်းထန်မှုကြောင့်ရွာသွန်းသောပြောင်းချမှုနှင့်သမပိုင်းဒေသများတွင်လေဆိုင်ဆုံတရှိောင်းလေအေးနှင့်လေနွေးများစုံတွေ့ရာမှာဖြစ်ပေါ်လာသည့်လေဆိုင်ဆုံမိုးတို့ကိုခွဲခြားသိရန်လိုအပ်ပါတယ်။၎င်းအပြင်ရေစင်မြေဆီလွှာနှင့်တက်ရှိဒေသများ นี่အပင်များစသည်တို့သည် deterministic approach တွင်အဓိကအချက်များဖြစ်သည်ယင်းတို့သည်လူတို့ဤកောက်ပဲသီးနှံစိုက်ပျိုးမှုကိုထိန်းချုပ်ပြုပြင်လည်းရဲ့ရှိသည်ရှင်အချက်များကစိုက်ပျိုးရေးလုပ်ငန်းနှင့်ပတ်သက်၍လယ်သမားများဤအဆုံးဖြတ်လုပ်ငန်းဤဖြစ်စဉ်အားလုံးကိုထိန်းချုပ်လည်းရဲ့ရှိသည်အစိုးရဥပစာညာတဘာဝအခြေခံအချက်များသည် လူသားတို့ဤတမိုင်းကြောင်လူမှုအဖွဲ့စီရင်ကျေးမှုစီပွားရေးစိုက်ပျိုးရေးနှင့်ပြည်သူ့နိုင်ငံရေးအခြေအနေများကထိမ့်ချုပ်ပြင်းထားပါသည်အထက်ပေါ်ပြပါအချက်များကိုတဘာဝပေါဝင်းကျင်ဆိုင်ရာပညာရှင်များကထောက်ခံပြောဆိုထားသည့်အချက်ကတော့တဘာဝပေါ့ပင်လူတို့စိုက်ပျိုးထုထုတ်သည့်ဒိဋ္ဌဉာဏ်နှင့်လူသားများအပါဝင်တက်ရှိတရောအားလုံးတို့သည်အပူကျင်းဆွတ်စုမှု ရက်ဒေတာတစ်ခုတွင်တွေ့ရသည့် prebailing weather လို့ခေါ်တဲ့ပုံမှန်ရာသီဥတုအခြေအနေနဲ့ပထဝီဝင်ဆိုင်ရာရာသီဥတုအခြေအနေများကိုအမြဲပြုတ်ပေါ်ပေါက်လာရခြင်းဖြစ်တဲ့ဥပမာဝီယိုးစုံဝတ်ဝံများကိုမြောက်ဝင်ယူစုံတွင်သာတွေ့ရပြီး၎င်းတို့သည်အစီများတဲ့အတွက်အေးအေးဒဏ်ကိုခံနိုင်ကြတယ်။892ခုနှစ်ကတဘာဝပတ်ဝန်းကျင်ဆိုင်ရာပညာရှင်တို့ဦးဖြစ်သည့် มิสเตอร์คลิฟကမြည်သည့်တိနှံမျိုးမဆိုရင်တို့ဤအနေအစုံလိုအပ်ချက်ဆိုတိုင်းစနဲ့အပူကျိန်မရရှိလျင်မြည်သည့်တိနှံတော့မဟုတ်အပင်မြရှင်သန်ပေါက်ဖွားနိုင်လိမ့်မည်မဟုတ်ဟုပြောကြခဲ့ရင်တိနှံစိုက်ပျိုးထုတ်လုပ်မှုတွင်အပူကျိန်သည်အဓိကအချက်ဖြစ်သည့်နှင့်အညီအစိုးပါအပင်များဤရှင်သန်ကြီးထွားမှုသည်ရင်းအပင်များဤတည်တံ့တလျှောက်တွင်ရရှိသည်နေစွမ်းရင်ပမာဏပေါ်တွင်မူတည်သည်ဥပမာအပူပိုင်းရှိအပင်များသည် နေအောင်ရရှိရင်အမြင့်ပေ၂0အထစ်ရှိကြတော့လေဝီယိုးစုံဒေတာများတွင်မူအပင်ပုနှင့်ရီ न्ही ရင်းမော်ပင်များကသာတွေ့ရသည်ဒီအချက်ကြောင့်ပျောင်းမှုကိုရပောင်း80အတွင်ရေတေးရခြင်းဖြစ်တဲ့ဆက်လက်ပြီးမိုးရွာသွန်းမှုပမာဏနှင့်ဆူထိုင်းစားရရှိမှုတို့သည်လေတိနှံတစ်ခုစိုက်ပြိုးထုတ်လို့ရင်လေသမားတို့မှစိုက်ပြိုးသူတို့၏ဆုံးဖြတ်ချက်ချနိုင်မှုကိုထိမ့်ချုပ်ပြူပင်လည်းရရှိသည် zero fillet လို့ခေါ်တဲ့ရေနှဲခံပေများရေနှဲခံမင်းဆိုတာမိုးရေကျိန်အင့်အင့်မှာမိုးခေါင်သည့်ဒေတာတွင်ပေါရောက်သည့်အပင်များကိုဆိုလိုပါသည်ဥပမာဇီးပင်ဇီးပင်ဤအရွက်ပေါ်တွင်အမေးပါလေးများရှိခြင်းနှင့်အရွက်သိငယ်သည့်အတွေ့ပင်ွေပြံမှုလည်းနေပါကြတယ် hygrophyte လို့ခေါ်တဲ့ရေများသည့်အပင်သို့မဟုတ်ရေကြိုက်ပင်များအရုံးနှင့်ပင်စီပွားပြီးအရွက်ကြီးတဲ့အပင်များကိုရေကြိုက်ပင်လို့ခေါ်ပါတယ် ဥပမာကြာပင်ပရိမဏိပန်းတို့သည်ရေကြိုက်ပြီးအရွက်ကြီးတဲ့အတွက်ပင်ွေပြံမှုလေများသည့်အပင်များဖြစ်တယ်။အသောဘာအပင်များ၏ရုပ်ကုံတတ္တိရေကြိုက်ခြင်းရေမကြိုက်ခြင်းကြောင့်ဘိုးများသည့်ဆူဆွဒိတာများတွင်ကောင်းစွာပေါရောက်နိုင်သည့်အပင်များ၊ကန္နာယဒိတာများနှင့်ကန္နာယဆန်ဒိတာများတွင်ယဉ်သိနှံများအတွေ့လိုအပ်သည့်ရေပေးသွင်းမှုလုံလောက်စွာမရှိခဲ့ပါလျင်အထက်ပါအပင်များရှင်သန်ပေါပွားနိုင်မည်မဟုတ်ဘဲ ဥပမာအနေဖြင့်ကြည့်ရင်ဤစ်စ်တွင်အကောင်းဆုံးချင်းမြင့်ရှိုးဝအမျိုးအစားဖြစ်တဲ့ Sea Island Cotton ပင်လေကျုံးဝအမျိုးအစားကိုရေသွင်းစိုက်ပျိုးပြီးတလက်မအရှည်ရှိလ يه နော် Long Staple ချင်းမြင့်ရှိုးဝဟုသတ်မှတ်ကြတယ်။ဆိုလိုတာကတော့မိုးရေချိန်များသည့်ဒေသမှာစိုက်သည့်အပင်ကိုမိုးနည်းသည့်ဒေသတွင်လေလုံလောက်စွာပေးနိုင်ရင်စိုက်ပျိုးနိုင်တယ်ဟုဆိုလိုခြင်းဖြစ်ပါတယ်။ရုပ်ပိုင်းဆိုင်ရာအခြေခံအချက်များအပြင် မြေစီလွာဤထင်းချုံပြူပြင်မှုသည်လည်းအေးပါပါတယ်။တိဏံတစ်ခုချင်းစီဤရှင်သန်ပေါက်ဖွားမှုနှင့်အထွက်သည်မြေစီလွာဤရုပ်ကုံတည်တည်နှင့်ဓာတုကုံတည်တည်တို့ကွဲပြားခြားနားမှုကိုလိုက်၍ကွဲပြားခြားနာကြတယ်။ဥပမာစဘာပင်သည်ရှင်ဆဲမြေစီလွာတွင်ကောင်းစွာရှင်သန်ပေါက်ရောက်နိုင်ခြင်းတွင်ဂျုံနှင့်ကြံပင်များအတွေ့ရေးစင်းကောင်းသည့်နှိုးမြေစီလွာမြေလိုအပ်ပါတယ်။တိဏံစိုက်ပျိုးမှုတွင်သဘာဝပတ်ဝန်းကျင်ဆိုင်ရာအခြေခံအချက်များကို တို့တက်ကောင်းမှုသည့်ဆိုင်ပြူးဤစနစ်များမျိုးကောင်းမျိုးသန့်များရေပေးသွင်းခြင်းမျိုးဩဇာများနဲ့ပိုးသက်ဆေးတို့ကိုအသုံးပြု၍မြေဆီလွာကိုပြုပြင်နိုင်တော်လေ။တဘာဝပောင်းဝဲကျန်ဆိုင်ရအခြေခံချက်များသည့်အတိုင်းအတာတစ်ခုအထိအကန့်အသတ်အဖြစ်ရှိနေခြင်းဖြစ်တယ်။ရင်းကိုကြော်လွန်၍တည်နံအောင်မြင်စွာစိုက်ပျိုးနိုင်မှုမပြုတ်လုံနိုင်ပေ။တဘာဝအခြေခံဤလဲများနဲ့ပသက်၍ရှုထောင့်အမျိုးမျိုးကလ ీల ာသုံးသက်ခဲ့ကြသည် ဒီနီလန်းရဲ့အ धिक အား내ချက်ကတော့အလွန်ရိုးရှင်းတဲ့နီလန်းတစ်ခုဖြစ်တယ်။အင်းနီလန်းတွင်လူတို့၏ယဉ်ကျေးမှုဆိုင်ရာအကြောင်းအရာများနှင့်စိုက်ပျိုးရေးလုပ်ငန်းများပေါ်တွင်အဆိုပါအခြေခံအချက်များဤထိနှောမှုကိုထယ်သွင်းစဉ်းစားခြင်းမရှိဘဲထို့အပြင်ပထဝီဝင်ဆိုင်ရာအခြေခံအချက်များ၊တူညီသည့်ဒေသများအတွင်း၌ပင်လျင်တူညီသည့်ទីနေစိုက်ပျိုးမှုစနစ်ကိုမတွေ့ရဘဲဥပမာတရုတ်ပြည်ရဲ့အရှေ့မြောက်ဘက်မှာရှိတဲ့ Manchuria ဒေသနဲ့အမေရိကန်ပြည်ထောင်စုအရှေ့မြောက်ဘက်ရှိ New England ဒေတာများသည် latitude တံတားနယ်ကြားရောက်ပြီး latitude ဥရုအခြေနေဒီလေထတ်တူထက်မြတ်တွင်ကြာသည်တို့သောသူတို့၏စိုက်ပျိုးနီးစနစ်များသည်ဒေတာတစ်ခုနှင့်တစ်ခုမတူကွဲပြားခြားနားကြသည်လူသားနှင့်ယင်းတို့၏ဤဉာဏ်ပညာဖွံ့ဖြိုးတိုးတက်မှုတို့သည်စိုက်ပျိုးတည်နေများကို၎င်းတို့ဤငကိုမူရင်းဒေတာမှ၄၀ပြည့်များစီသို့ပြန့်နှံ့စိုက်ပျိုးစီနိုင်လေ ဘ ዶ ချုပ်အပြင်တဘာဝပဝန်းကျင်ဆိုင်ရာအခြေခံအချက်များသည့်သီးနှင့်ဆိုင်ပြိုးမှုပုံစံများနှင့်မြေအုံချရေလုပ်ငန်းစဉ်များတွင်အကန့်အသက်အတားအဆီးပြုနိုင်ပြီ။ခိမီနီးစနစ်များကိုအသုံးပြုနိုင်သည့်တောင်တုလေသမားများသည့်ယင်းတို့၏စိုက်ပျိုးသည့်နှင့်များနှင့်ပတ်သက်၍လွတ်လပ်စွာဆုံးဖြတ်ချက်ချလုပ်ကင်ဆောင်ရွက်နိုင်သည်။တဘာဝပဝန်းကျင်ဆိုင်ရာအခြေခံအချက်များဤထိမ့်ချုပ်မှုသည့်ဇာတိဥဒုပြင်းထန်သည့်ဒေတာများ equator ရဝုန်နဲ့ပူပြင်းခြောက်ွဲ့သည့်ကန္နာယဒေသများတွင်ပိုမိုများပြားပြန့်ထန့်သည့်သို့တော်လည်းရင်းတို့ဤထင်းချုံမှုသည်ဖွံ့ဖြိုးတိုးတက်ပြီးသောနိုင်ငံများဤစိုက်ပျိုးရေးအပေါ်တွင်မူအေးမပါလာပေဆက်လက်ပြီးစိုက်ပျိုးရေးဆန်ရဖြစ်စဉ်များနှင့်အချောင်းချင်းရများကိုလေ့လာသည့်နီလန်း၈ခုအနေ Regional Approach လို့ခေါ်တဲ့ဒေသန္တရဆန်ရနီလန်းကိုပူးချပေးပါမယ်ဆက်ရှိရာစုအတွင်းကပေါ်ပေါက်ခဲ့သော ဒေတာဆိုင်ရာလိလာနီအယူအဆမှာပထဝီဝင်ဤအခြေခံပင်ဖြစ်ပြီးရှေ့ကြဲကားပင်ဒေတာတစ်ခုသည်ကပ္ပမျက်နှာပြင်ဤ क्वे ပြာဌာနသောအစိပ်အပိုင်းတစ်ခုအဖြစ်ရှိနေပြီးယူပဆိုင်ရာနှင့်ရည်ချင်းမှုဆိုင်ရာလက္ခဏာရဲ့များတွန်းကြည့်ကြသည်ဒေတာတစ်ခုကိုလိလာရတွင်အချိန်အလိုက် क्वे ပြာဌာနမှုကိုလိလာတဲ့ကဲ့သို့ပထဝီဝင်သဘောအရနေရာအလိုက် क्वे ပြားမှုကိုလည်းလိလာခဲ့ပါတယ်1926တွင်ပညာရှင်ဘီကာက ဆိုင်ပြိုး၏ပထူရင်ကိုလေလာဖို့အတွက်ဒေတာတရဆိုင်ရာချင်းကက်လေလာသည့်နီးများကများစွာထောက်ပံ့ပေးသည်ဟုဆိုသည့်နောက်ပိုင်းတွင်ပညာရှင် Bogdan Bed who tells webar carpet နှင့် Coastal Whisky တို့ကဆိုင်ပြိုး၏ပထူရင်ကိုလေလာရာတွင်ဒေတာဆိုင်ရာချင်းကက်လေလာသည့်နီလန်းဤအေးပေါုံကိုအမျိုးမျိုးတင်ပြခဲ့ကြတယ်နိုင်ငံတကာနိုင်ငံတို့မဟုတ်ဒေတာတစ်ခု၏ micro agriculture region ဒုံဟို miso agriculture region အဖြစ်သတ်မှတ်ရန်တင့်တော်သောစိုက်ပျိုးရေးအညွန်ကိမ်းများအ군ကြီးအဖြစ်သတ်မှတ်လို့ရှိတယ်။ regional approach ဒီကအားသာချက်မှာကမ္ဘာမျက်နှာပြင်ပေါ်ရှိနေရာအလိုက်ပြောင်းလဲနေသောစိုက်ပျိုးရေးပထူရည်နှင့်ပတ်သက်သည့်အချင်းအရာများကိုတင့်တော်သောနည်းလမ်းများဖြင့်စနစ်တကျစူးစီးတင်ပြနိုင်ခြင်းပင်ဖြစ်တယ်။ အခုရှင်းလင်းပို့ချတဲ့အချက်လေးအများကြီးအခြားသောအချက်လေးများကိုပါပြည့်စုံစွာသိရှိနားလည်သဘောပေါက်ရင် testponent study guide နှမျိုးစလုံးကိုလေ့လာဖို့လိုအပ်တယ်ဆိုတာပြောကြရင်ဒီကနေ့ပို့ချမှုကိုရနားလိုက်ပါတယ်